ရန်ကုန်မြို့လေကနောက်ပေးလမ်းကြားတွေရှင်းလင်းဖို့အတွက်လမ်းမဲ့ဖွံ့ဖြိုးရေးဘတ်ဂျက်နဲ့လှုပ်ဆောင်သွားမှာဖြစ်တယ်လို့လမ်းတွေမှာကြွက်နေနေဖို့အတွက်လည်းဆောင်ရွက်သွားမယ်လို့ရန်ကုန်တိုင်းဒေသကြီးလှုပ်တော်ကိုယ်စားလှယ်တွေကပြောပါတယ်။အရှိကတော့ဆယ်လိုက်တယ်။နောက်ပေးလမ်းကြားမဆယ်ထားဘူးဆိုလို့ရှင်လည်းအမှိုက်တွေကပြန်ကျလာနိုင်တယ်။နောက်ပေးလမ်းကြားတော့အမားတို့ကနောက်ပိုင်းဖွံ့ဖြိုးရေးဘတ်ဂျက်နဲ့မြို့နယ်အဆင့်နေနဲ့ရက်ကွက်အဆင့်နေနဲ့အားလုံးကိုယ်စားလှယ်နဲ့တိုင်ပင်ပြီးတော့ဆက်လုပ်မယ်။ကြွက်နေနေရတာလည်းမလွယ်ဘူး။သူကကြွက်နေနေမို့ဆိုရင်အဖွဲ့ကိုတက်တက်ခေါ်ရတယ်။အကြောင်းကြားပြီးကြွက်ကောင်ကြီးဘယ်လောက်နဲ့ဆိုပြီးပြန်တင်ရတာလေးရှိတယ်။ဒါပေမဲ့အမားကတော့ကြောက်သလားမှာကြွက်အမြန်ဆုံးနေနေမိပါလို့တော့ပြောထားတယ်။အမားတို့ပထမတစ်ထည့်လောက်တက်တယ်ကြွက်တွေက။စီမံကိန်းဆိုပြီးတော့အမမကြားမိဘူး။ဒါပေမဲ့အမားကတော့မြို့နယ်မှာအခုလောလောဆယ်ဒီမြောင်းကိစ္စရင်းနဲ့ရှုပ်နေကြတာကြောင့်ဟိုတလန်းချင်းစီကိုကြွက်နေနေရေးအတွက်ကိုလုပ်ပေးပါဆိုပြီးတော့ EO ကိုပြောမယ်လို့တော့အမတို့ကစဉ်းစားထားတယ်။အဲအဲ့ဒီမှာနောက်တစ်ခုကလည်းလောလောဆယ်စီမံတရားဥက္ကဋ္ဌတွေကမရှိတဲ့ခါကျတော့ EO တယောက်ထဲကလည်းလုပ်ရတာတိတ်ဟိုအလုပ်တွေအများများလုံးနေဆိုတော့အမအလားလေးကိုခဏဆောင်နေတာပေါ့နော်မြို့တော်စီပင်သားရေးကော်မတီအနေနဲ့အမိုက်လာရောက်တင်းယူမဲ့အချိန်ကိုပြည်သူတွေကိုအတီးပေးထားဖို့နဲ့ရေထုံမြောင်းတွေမှာကြွက်တွေဖောက်တာကြောင့်ပိတ်ဆို့မှုတွေရှိနေတယ်လို့ရန်ကုန်မြို့ကံပြည်သူတွေကပြောပါတယ်ကျောက်တရားမြို့နယ်အတွင်းရေထုံမြောင်းရှင်းလင်းရေးဆောင်ရွက်မှုတွေအတွက်စီမံချက်အနေနဲ့ဘတ်ဂျက်ငွေကျပ်300ခန့်ချထားပေးပြီးစုလီဖေးယားလန်းမဟာဗန္ဒူလာပန်းချံလန်းပန်းစိုးတန်းလန်းနဲ့ဘူအောင်ကျော်လန်းတို့မှာမြို့တော်စီပင်ကဆောင်ရွက်မှာဖြစ်ပြီးပိုကျော်အောင်ဆန်းလန်းအနော်ရထလန်းမဟာဗန္ဒူရာလန်းနဲ့ကုံတယ်လန်းတို့ကိုတော့ကန်ထရိုက်စနစ်နဲ့ဆောင်ရွက်နေတယ်လို့သိရပါဗျ။ဒီသတင်းကိုသတင်းတောက်ရန်အောင်ထွန်းနဲ့တင်းတင်းစော်တို့ကပေးပို့တာဖြစ်ပြီးကျွန်တော်အေးညံ့အောင်ကတင်ဆက်ထားတာဖြစ်ပါတယ်။